ပေါ့ပါဆုံး fashion အားကစားရင်းကြီးအားကစားပေါင်းမီလေးနဲ့ t-shirt ကြီးနဲ့ဝတ်ထားရင် makers are most comfortable ပါပေါ့ပါ makers တော့ပထမဆုံးဇလန်တွေအဲအကြောင်းမေးတော့အမှတ်ရရအများကြီးပဲ ကိုထွန်းအောင်ကလည်း senior တယောက်အနေနဲ့ makers ကိုတော်တော်လေးကိုသင်ပေးတယ်စိတ်ရှိရှိနဲ့ကိုသင်ပေးရ of life. Makers for stylist day me makeup artist day team ma sin sa pi ya bo no me ko rain le blue ponsan le wit chin le me internet ma tchin long chi ni le instagram ma be phi pinterest ma be phi phi oh dia le la dia le wit chin ne so bi makers so why me ku ni be ja ya shin me chai dat ha le ri makers ti ya me chai dat cutting le ti de me ko long ne pha ponsan light le so a le makers na le de da lu dai lu dai bo no me ne light dat ha ka tu mya ne light shin ma light me di light dat silhouette le ri o ti wa ne a ra o ka za wa de a yang le อย่างนั้นเนเน่ย้วยเลยเมียเมเน่ย้ายได้เมเน่ไลท์ได้อย่างนี้เมกัสปูตัวจ่ะเอ่อป้อป้าซ้อมแฟชั่นอ่ะอากาซาอินจีเมียอากาซาบอมมี่เลยเนี่ยทีชิร์ตจีเนี่ยวัดทายเมกัสอ่ะโมสคอมฟอร์ตเบิลมากเมกัสโตดีเปตปูตอรีเน่ปากกะนี่ซีซั่นไปแล้วเนาะมูฟออร์เลโพไปแล้วบลูเลวินกอมเลยวะเนาะพี่เมคอัพอินสปิเรชั่นแอสเป็นอินสปิเรชั่นเลโพไปแล้วอะเราโบเมกัสก็เล่นไปเนี่ยไอ้โปรตุตากะทันทีทาอ่ะอ่ะมันได้เปล่ามั้ยส่วนมี
သားလောက်ပဲလိမ့်တက်တာပေါ့နော်ဆိုတော့ makers မှာအကူကို makeup artist မရှိတဲ့အချိန်မှာအင်ကြီးတွေအရင်ပြည့်နေပြီမဲ့စပင်မှာရော့ရော့သွားတယ်စပင်ကတတရရနဲ့ style ဖြစ်နေကိုဘာပဲဝဝသထွေးတက်တယ်မော်သထွေးတက်တယ်ဟုတ်လားမှန်လားအမေက brand ထဆိုင်ကိုနဲ့လိုက်တာကိုပို့ပြီးရွေးချယ်တယ်ဘယ်လိုပြောမလဲမေကအရင်ကတည်းက thrift shopping လုပ်တာလေဝါသနာပါတယ်ဒါက makers ကျောင်းတက်ကလေးက uni တက်ကလေးက thrift shopping သွားခဲ့တယ် thrifting သွားတဲ့အချိန်မှာကိုကြိုက်တဲ့ဟာလေးတွေ့ရယ်ကိုနဲ့လိုက်မဲ့ဟာလေးတွေ့တဲ့အချိန်မှာအရန်ကိုဝမ်းသာခဲ့ရပေါ့နော်အခုချိန်ထိလည်းအားကြီးလုံနေတော့နောက်ပိုင်းမှာပန်းဦးတွေတော်တော်ဝယ်ပြစ်တယ်ပန်းဦးတွေသက်ကြီးလာလို့ထင်တယ်ပန်းလေးလည်းရမ်းကြိုက်တယ်အိမ်မှာပန်းဦးလေးတွေကိုပန်းလေးခဲပြီးအားလေးတွေကိုကြည့်နေကျဉ်းနဲ့နေဆိုတော့ပန်းဦးတွေဝယ်ဖြစ်တယ် industry တိုင်းမှာအခု investment ရှိရယ်လေ migrist တို့အခုလုပ်တဲ့ industry မှာကကိုယ့်ရဲ့အသားရေစပင်လက်သေးခြေသေးကစားတာ migrate store ရဲ့ investment ပေါ့နော်ဆိုတော့မေးရှာသမျှကိုဒီတဲပြန်ထည့်ရတယ်ရှင်အများတန်း skin care clinic တွေသွားရတယ်တချို့ဆိုရင်တချို့ချိန်တွေမှာတော့ skin care နဲ့နိုင်တဲ့ဟာရှိရလေဒါပေမဲ့မေတို့က makeup အများတန်းလိမ့်ရတယ်နေမီးထီတော့ break out ဖြစ်တဲ့ချိန်တွေရှိရအဲ့ကြောင့်ဆရာဝန်ရှိပြေးရတာပေါ့makers ဝတ်ထားတာတွေကိုသဘောကျမယ်ဆိုရင် makers ကဝမ်းသာပါတယ်ဒါပေမဲ့မိသက်ကွမ်းတဲ့ချိန်တွေအများကြီးပါမကွမ်းအောင်တော့ကြိုးစားနေပါတယ်အဲ့ဒါတော့မသိဘူးကိုဝတ်တဲ့ချိန်မှာတော့ confidence အပြည့်ပဲเนาะဒါပေမဲ့တစ်ခါလေတက်ဖို့ပြန်ကြည့်လိုက်ရင်ဟဲ့မလှဘူးဆိုပြီးဖြစ်သွားတယ်ပိုကပပ makers တော့ပထမအောင်ဆုံးဇလန်တွေအဲ့အကြောင်းမိတော့အမတရားတွေကအများကြီးပဲကိုထွောင်းကလည်း senior တယောက်အနေနဲ့ migrate ဆိုတော်တော်လေးကိုသင်ပေးတယ်စိတ်ရှိရှိနဲ့ကိုသင်ပေးရတယ် shooting etiquette တွေလည်းသင်ပေးတယ်ပြီးတော့အမေက dialogue တွေမားတဲ့အချိန်မှာ stress တွေများရဲအားလဲအားနာရဲမိကြောင့်ကြာဝါမလားပေါ့နော်အဲ့စိတ်တွေကို short ပြီးအကောင်းဆုံးဖြစ်အောင် perform မှုအတွက်ကိုထွောင်းကအကြံဉာဏ်ပေးခဲ့တယ် comment တွေဖတ်တဲ့အချိန်မှာတော့ဘယ်လိုပြောမလဲအကြံဉာဏ်အများကြီးရှိရဲအဲ့အကြံဉာဏ်ကိုလည်း migrate ဆိုတဲ့ improvement တွေပေါ့နော် nowနောက်ပိုင်းမှာရိုက်တဲ့အချိန်မှာဒီ comment တွေအကြောင်းမေးလိုအပ်ချက်တွေကိုလည်းတည်ဝါပြီးဆက်ပြီးစူးစမ်းလို့ရတယ်ပေါ့နော်ဆိုတော့ကျေးဇူးတင်ပါတယ်အမှတ်တရတွေကတော့အများကြီးပဲ migrate store ပေါ်ကပါရိုက်တဲ့အချိန်မိတိပါနဲ့ကြောက်ပတောင်းကို15ရက်လောက်ကြာတယ်အဲ့ရိုက်ကူကြီးက series တစ်ခုလုံး15ရက်နဲ့တောင်ရိုက်ခဲ့ရအမှတ်တရတွေအများကြီးပဲကိုထူအောင်နဲ့လည်းအမှတ်တရတွေအများကြီးပဲ migrate ဆိုအဓိကမတသားရဲ့တန်စင်မောင်ရဲ့ကိုထူအောင်နဲ့ရိုက်ခဲ့တာပေါ့နော်မိတိလာမှာရိုက်တဲ့ဆင်းတွေကမေကဆင်းသိမ့်မပါဘူးအဲကွဲဆင်းတွေမှာပဲပါတယ်အားလုံးကအရင်စူးစမ်းကြရရှင် continuity မှတ်ပေးတဲ့အကိုကြီးကမေတို့ဆင်းရိုက်ပြီးတာနဲ့မြန်မြန်ပြေးပြီးပကွက်တွေကိုဓာတ်ပုံသာရိုက်တယ်ဟဲ့အစတော့မပါလဲပေါ့နော်အကိုကြီးကပြောတယ်မော်ကူးတဲ့ continuity ကြရင်ဒီဆင်းကဒီပကွက်နောက်ဆင်းကဟိုပကွက်ဖြစ်မှာဆိုလို့တဲ့ဒီပကွက်တွေကိုတူအောင်ကွက်ရမှာဆိုပြီးတခြားလေးမှတ်ထားတယ်အဲ့ဒါ
အမတ်တရားကြီးပါ Migris ကို Renee Mateus ရဲ့ collection အသစ် launch မှာမြန်မာ plaza မှာပေါ့နော်အခုက Renee Mateus ရဲ့ men's collection ရဲ့ launch ပွဲလေးပါရှင်Migris ကတော့ဒီ brand ကိုသဘောကျတယ်အရင်ကတည်းကလည်းအားပေးနေကြပါသူရှိမှဆို basics တွေဝယ်တာများတယ်ပြီးရင်သူက design လည်းစုံတယ်မိုက်လည်းမိုက်တယ် quality လည်းကောင်းတယ်အခုသူတို့ထုတ်တဲ့ယောက်ျားလေး collection လည်းတော်တော်လေးကိုမိုက်တယ်ရှင်ဆိုင်ရင်စဖွင့်ကလေးက2018တည်းကစတည်ရပါအဲ့တော့ကမုံကွင် shopping center မှာဆိုင်သေးကိုလမ်းတွေ့ပြီးဟာဒီအင်ကြီးလေးလာရဲဆိုပြီးဝင်ဝဲခဲ့တာမင်းကသူတို့ရဲ့ jacket လေးအနွေးတယ်လေးသဘောကျတယ် quality အရန်ကောင်းတယ်နွေးလည်းနွေးတယ်သူ့ရဲ့ jacket တွေဆိုရင်မင်းနိုင်ငံသားသွားရင်လည်းဝယ်ဝယ်သွားတယ်အရန်စင်ပြေတယ်ခေါင်းဝင်လေးလည်းလာရဲပြီးတော့ style ပေါင်းမိလေးအရန်ဝတ်လို့ကောင်းတယ်ရှင်ပုံကြိုက်တယ်အကုန်ကြိုက်တယ်မနေ့တော့ Migris Store fitting သွားတဲ့အချိန်မှာမင်းကရှောက်ကြည့်နေ collection အသစ်ကိုဟာအကုန်ကြိုက်တယ်အကုန်ကြိုက်တယ် discount ပေးရင်ရန်ကောင်းမှာပဲအာဒီနေ့က Renee က basics လေးပဲ Migris ကိုဖြူရောင်စွတ်ကြယ်လေးနဲ့ဂျင်းစကတ်လေးဆင်ပေးထားတယ်အဲဒီ basics လေးတွေကို styling နဲ့ပွဲတက်ပုံစံဖြစ်အောင်လုပ်ထားတာပေါ့နော်အဲမင်းကိုဆင်ထားတဲ့ jewelry လေးတွေ accessory လေး makeup လေးကြောင့်ဒီလို basic ကပွဲတက်အင်ကြီးဖြစ်သွားfashion က self confidence နဲ့အရင်ဆိုင်နေပေါ့နော်ဒီနှစ်ပွဲရဲ့ခေါင်းစဉ်ကလည်း self love နဲ့ self confidence တော်တော်လေးကိုဆက်ဆက်ရှိနေရယ်ကိုဝတ်ထားတဲ့ပုံစံကိုကိုယ်တိုင်သဘောကျနေရယ်ကိုကိုကိုပို့ပြီးယုံကြည်မှုရှိရယ်ပေါ့နော်မိကိစ္စအရင်တော့ကဒါတွေကိုသိနာမလဲဘူးဝတ်မယ်ဆိုပုတ်ပေါ်ပါပဲဝတ်တယ်အိမ်မှာရှိရဲ့အကစားအင်ဂျီလေးနဲ့ပဲအပြင်ထွက်တယ်ပေါ့နော်နောက်ပိုင်းမိကိစ္စဆို stylist တွေ makeup artist တွေအဆင်ပြေတော့ fashion ကိုပို့ပို့ချစ်တက်လာရယ်ရှင်Migris အပြည့်အကျဉ်းစုများကြီးတင်ပါရဲ့မေနောက်ဆလန်တွေလည်းရိုက်ထားရှိပါတယ်အကြိုင်လည်းအားပြပါအောင်လို့ပြောချင်ပါတယ်ကျဉ်းစုများကြီးတင်ပါရဲ့ thank you ပါ